င်တင်ဆက်သွားမယ်တိုင်းရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတိုင်းရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်ပျက်တွေနဲ့တိုင်းရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမြီပါနေဆက်ဒေသတိုင်းသားသတင်းအောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလွာမှာနားဆင်ရမှာတွေကတော့တောက်ဖြူခရိုင်စနဲမြို့ဈေးတဲကိုစစ်တပ်ကဒရုန်းနဲ့ပုံကျဲခဲ့လို့ဒေသခံအမျိုးသမီးတယောက်သေဆုံးပြီး9ယောက်ပြင်းထန်ဒဏ်ရာတွေရရှိသွားပါတယ်မွန်ပြည်နယ်မှာစစ်သားစုဆောင်ခံထားတဲ့လူငယ်အယောက်50ကိုတိုင်းပဟိုလေးတက်မတော်တမ်းမြင့်တင်နန်းချောင်းကိုမေလာပထမအပတ်ထဲမှာထပ်ပြီးပို့လိုက်ကြပါတယ်သတင်းလွာတွေတဲမှာတော့ဖားဆောင်မြို့ရဲ့နယ်မြေ80ရာခိုင်နှုန်းလောက်ကိုဂရနီတော်လိုင်းရေးပူပေါင်းတက်တွေကတိမ်ပိုက်ထားနိုင်ပြီဖြစ်တဲ့အပြင်မြေပြင်မှာလည်းစစ်ကောင်စီရဲ့တပ်ရင်းနှရင်းပဲကျန်တော့တယ်ဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်ကျမကနန်းဟောင်မရှင်သတင်းတွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါရခိုင်ပြည်ကြောက်ဖြူခရိုင်စနဲမျိုးစည်းတန်းထဲကိုစစ်ကောင်စီကပုတ်ထူးနေမနေ့ပိုင်းမှာဒရုန်းနဲ့ပုံကျဲခဲ့လို့ဒေသခံအမျိုးသမီးတယောက်သေဆုံးပြီး9ယောက်ပြင်းထန်ဒဏ်ရာရရှိသွားပါတယ်သေဆုံးသွားတဲ့အမျိုးသမီးကအသက်29နှစ်အရွယ်မတ်မျိုးတန်တော်ဝင်းဆိုသူဖြစ်ပါတယ်လက်ရှိမှာတော့ဒဏ်ရာပြင်းထန်လို့မြို့ခံတွေကိုစေယုံကိုပို့ထားရတယ်လို့ဒေသခံတယောက်ကပြောပါတယ်စစ်ကောင်စီကစနဲမျိုးကိုဒရုန်းနဲ့ပုံကျဲခဲ့ရမှာတလုံးကဈေးအပြင်မှာကြပြီးပြည်သူတွေကိုထိမှန်ခဲ့တာဖြစ်ပါတယ်ဈေးပြင်တန်းကဟင်းသီးဟင်းရွက်ရောင်းတဲ့အတန်းထဲကြပြီးဈေးတယ်တွေရောဈေးဝယ်နေတဲ့ပြည်သူတွေကိုပါထိမှန်ခဲ့လို့သေဆုံးဒဏ်ရာရကုန်တယ်လို့ဆိုပါတယ်မွန်ပြည်နယ်ရဲ့စစ်သားစုဆောင်ခံထားရတဲ့လူငယ်အယောက်50ကိုတင်နန်းပေးဖို့အတွက်တန်ဖြူစေးရဲ့တပ်နယ်ဝေကလိအခြေဆိုင်တိုင်းပဟူလေးတပ်မတော်တပ်မြင့်တင်နန်းကျောင်းကိုမေလပထမပတ်မှာထပ်ပို့လိုက်ပါတယ်လက်ရှိမှာလည်းလူငယ်လူရွယ်တွေကိုရစ်ကြီးအုပ်ချုပ်ရေးမှူးတွေကစည်ရင်ကောက်ယူနေတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအတင်းအဓမ္မဖမ်းဆီးစစ်သားစုဆောင်နေတာတွေရှိတယ်လို့မြုပ်ခန့်တချို့ကပြောပါတယ်မကြာခင်ဒုတိယကြိမ်ဖွင့်မဲ့စစ်မှုထမ်းတင်နန်းအတွက်သတ်မှတ်ထားတဲ့လူဦးရေမပြည့်သေးလို့အကြောင်းအမျိုးမျိုးနဲ့အဓမ္မစုဆောင်ထားတဲ့လူငယ်တွေကိုအရင်ပေးပို့ခဲ့တာဖြစ်တယ်လို့စစ်ကောင်စီနဲ့နှိဆက်သူတယောက်ကပြောပါတယ်စစ်မှုထမ်းအပတ်စဉ်1မှာစစ်ကောင်စီကနိုင်ငံတဝန်းကလူငယ်4300ကျော်ကိုစစ်သားစုဆောင်ပြီးတင်နန်းကျောင်း15ကျောင်းကိုပို့ခဲ့တယ်လို့ဗမာရေးရာပြည်ပခလိလာရေးအဖွဲ့ BACS ကအေဘီလာမှာထုတ်ပြန်ပါတယ်ကချင်ပြည်နယ်ဆွန်ဘရာဘော်မြို့နယ်မြစ်ကြီးနားဘူတာဦးလမ်းပိုင်းရှိမဟာပြူဟာမြောက်စစ်ကောင်စီရဲ့တပ်စခန်းတွေအပြင်ဝိုင်းမော်နယ်ဗမော်ကြားရှိတပ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။ဝိုင်းမော်မြို့နယ်ရှိစကဆာလက်အောက်ခံပြည်သူစစ်စခန်း3ခုကိုလည်းမေလ9ရက်နေ့မှာသိမ်းပိုက်နိုင်ခဲ့ပြီးဗမော်စင်းခန်းရွာရှိခလာရ639ခလာရ319ခလာရ56နဲ့ခလာရ133တို့အင်အားဖြည့်တင်းတပ်ဆွဲထားတဲ့တပ်စခန်းကိုပါသိမ်းပိုက်ထားပြီးပါတယ်ပြူဟာမြောက်ဂိတွန်တပ်စခန်းနဲ့ကာကီနေကို KIA နဲ့ KPDF တပ်ဖွဲ့တွေကမေလ6ရက်နေ့မှာအပိသက်သိမ်းပိုက်လိုက်တာလို့မြေပြင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်ဒါအပြင်ပြီးခဲ့တဲ့မတ်လကလေးကတိုက်ခိုက်နေတဲ့ဆွန်ဘရာဘုံကစခန်းကိုလည်းမေလ5ရက်နေ့မှာအပိသက်သိမ်းပိုက်နိုင်ခဲ့ပြီဖြစ်ပါတယ်ချမ်းပြည်မြောက်ပိုင်းလာရှူးမြို့နယ်မိုင်းကျက်ရွာမှာကိုရင်တပားနဲ့လူငယ်တယောက်မိမြို့မိုင်းထိပ်ပြီးတေဆုံးသွားခဲ့ပါတယ်မေလ၂ရက်နေ့မနေ့မှာမိုင်းကျက်ရွာဘုံရင်ကျောင်းနာတွန်းလှဲနဲ့အုပ်တယ်လာတဲ့ကိုရင်တပားနဲ့လူငယ်တယောက်မိမြို့မိုင်းကိုတိုက်မိပြီးထိမှန်တေဆုံးသွားတာဖြစ်တယ်လို့မိသားစုဝင်တယောက်ကပြောပါတယ်မိုင်းကျက်ရွာဟာ1320စစ်စင်ရေးကာလတုန်းကစစ်ကောင်စီနဲ့တအောင်းတပ်မတော် TNL တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တဲ့နေရာဖြစ်ပါတယ်ချင်းပြည်နယ်တွန်းဆန်မြို့နယ်မှာအများပြည်သူမိတင်းနေထိုင်တဲ့မြို့ရွာထဲကိုတိုက်ပွဲမဖို့ဆောင်ကြဖို့တွန်းဆန်မြို့ခရိယံဂိုင်းပေါင်းစုံမိတ္တဟာယအဖွဲ့နဲ့မြို့မီမြို့ဖားတွေကပန်ကြားလွှာထုတ်ပြန်လိုက်ပါတယ်တွန်းဆန်မြို့နယ်ထဲကပြည်သူလူထုဟာအသက်အိုးအိမ်ထိခိုက်ပျက်စီးမှုနဲ့ဆုံးရှုံးနစ်နာမှုတွေကိုရောက်သွားမှာကိုအထူးစိုးရိမ်မကင်းဖြစ်နေရလို့လူသားစာနာမှုရှုထောင့်ကနေတင်ပြရတာဖြစ်တယ်လို့မေလ3ရက်နေ့ကမြို့ကဘာသာရေးဆရာတွေနဲ့မြို့မီမြို့ဖားတွေသဘောထားထုတ်ပြန်ခဲ့တာဖြစ်ပါတယ်အသက်အိုးအိမ်ပျက်စီးဆုံးရှုံးမှုကိုအဓိကဖြစ်ပေါ်စေတဲ့လက်နက်ဆွဲကင်တိုက်ခိုက်မှုမှန်သမျှကိုအများပြည်သူမိတင်းနေထိုင်တဲ့မြို့ရွာတွေထဲမဖို့ဆောင်ပဲရှောင်ရှားပေးကြဖို့ပြည်သူတွေကလိုလားတယ်လို့ဆိုပါတယ်အခုလက်ရှိတွန်းဆန်မြို့နယ်ထမတော့ချင်းတော်လိုင်းရဲ့အဖွဲ၄ဖွဲနဲ့စစ်ကောင်စီတပ်တို့ကစစ်ရေးလှုပ်ရှားမှုတွေရှိနေပါတယ်
ရှမ်းပြည်အောင်ပန်းကမြို့တွင်းရက်ွက်တွေအပြင်စစ်ဘေးတိမ်းရှောင်လာသူတွေနေထိုင်တဲ့ဘုံကြီးကျောင်းတွေနဲ့ရွာတွေထဲမလနှောင်းပိုင်းကစပြီးအခုမေလဆန်းအထိတောက်တုံးရေခက်ခဲဖြစ်နေကြပါတယ်ငွေကြီးတက်နိုင်သူတွေအဖို့ရေကိုဝဲသုံးနေကြရပြီးငွေကြီးခက်ခဲနေတဲ့စစ်ဘေးရှောင်စခန်းသုံးနေရာကိုတော့ကိုငီပေးနေတဲ့အဖွဲတစ်ဖွဲကရေကလန်6000ဆန့်စေဘင်းကားကြီးနဲ့တနေ့သုံးခေါက်ပူဆောင်လူဒန်းပေးနေတာတလကျော်ပြီးဖြစ်လို့ဆက်လက်လူဒန်းဖို့ခက်ခဲနေတယ်လို့ကိုငီပေးနေသူကပြောပါဒီတလကျော်အတွင်းရေပို့ပေးနေတာအခောက်ရေ80ထက်မနည်းရှိနေပြီဖြစ်ပြီးကားဆက်3စီဘူးကကြက်သိန်း20ကျော်ကုန်ကျနေပြီဖြစ်လို့ရှေ့ဆက်ကိုငွေပေးနိုင်ဖို့ကငွေကြေးပိုင်းမှာအဓိကခက်ခဲဖြစ်နေကြတယ်လို့ဆိုပါတယ်အခုဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါဂရီနီပြည်ဖန်ဆောင်မြို့ရဲ့နယ်မြေ80ရာခိုင်နှုန်းလောက်ကိုဂရီနီဒေါ်လာရင်းအင်အားစုတွေကသိမ်းပိုက်ထားနိုင်ပြီဖြစ်ပြီးလက်ရှိမှာတော့စစ်ကောင်စီရဲ့တပ်ရင်းနှစ်ရင်းပဲမြို့ထဲမှာကျန်တော့တယ်လို့ဆိုပါတယ်မြေပြင်ကအခြေအနေကိုတော့ကျွန်မအမေကနေတင်ဆက်ထားပါတယ်ဖန်ဆောင်မြို့ပေါ်ကတိုက်ပွဲတွေတဲ့စစ်ကူလွတ်လိုက်တဲ့စစ်ကောင်စီရဲ့စစ်ကြောင်းဧပြီလဒုတိယအပတ်မှာတိုက်ခိုက်ခံရပြီးနောက်ဒီနေ့အချိန်ထိမြေပြင်စစ်ကူတွေမလွတ်နိုင်သေးပဲလေရင်ကိုအားကိုးနေရတဲ့အခြေအနေမျိုးဖြစ်နေတယ်လို့ဂရီနီတော်လိုင်းရင်အင်အားစုတာဝန်ရှိသူတွေကပြောပါတယ်လက်တလုံးမှာတော့ဖန်ဆောင်မြို့ရဲ့နေရာ80ရာခိုင်နှုန်းလောက်ကိုဂရီနီမဟာမိတ်တော်လိုင်းရင်အင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီရဲ့ခမရ134နဲ့135တပ်ရင်းနှင်းရင်းပဲကြန့်ရှိတော့တာဖြစ်ပါဒီတိုက်ရင်တွေကလည်းမြေပြင်စစ်ကူလမ်းကြောင်းတွေဖြတ်တောက်ခံထားလို့လေကြောင်းအကူအညီကိုပဲအားကိုးနေရတယ်လို့ဖာဆောင် PDF ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်ပြလာတိုက်ပွဲကတော့ကျွန်တော်တို့တနင်္လာရီဘက်ကတော့လုံးဝကိုအတက်တာပေါ့နော်ဇာရမြစစ်ကြောင်းတစ်ကြောင်းလုံးပျောက်သွားတာဆိုတော့လေတို့စစ်ကူလာပြီးနေလာပြီးစစ်ကြောင်းတစ်ကြောင်းလုံးအကုန်ပျောက်သွားတယ်ကျွန်တော်တို့လက်နက်ခဲရင်းတွေလည်းအများကြီးသိမ်းဆီးရမိတယ်ပေါ့ဒါဆိုတော့ရဲဘော်တွေအတက်တာပေါ့ဗလခဲမျိုးကနေဖာဆောင်မျိုးကိုစစ်ကူရောက်လာတဲ့အဲ့ဒီစစ်ကောင်စီရဲ့စစ်ကြောင်းကဧပြီလဒုတိယအပတ်မှာဂျားဖြတ်တိုက်ခိုက်ခံခဲ့ရတာဖြစ်ပြီးအယောက်60ကျော်သေဆုံးပြီးတော့ဗျူဟာမှုအပါဝင်56ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့ဖာဆောင် PDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါတယ်ကျွန်တော်ဒီကတော့ကျွန်တော်တို့အမှတွေ့တဲ့သူရဲ့နောင်းနေပေါ့နောင်းနေနေဒီမှာပြူတာပါကျွန်တော်ထင်တယ်60ကျော်ထင်တယ်နှစ်ခုစလုံးပေါ့အလံဖြူတော့မပြဘူးဒါပေမဲ့တို့ပြေးဖို့ကအခက်ခဲဖြစ်သွားပြီပြေးဖို့ကမလွယ်တော့ဘူးနော်အဲ့မှာကျွန်တော်တို့ဒီဘက်ကကျွန်တော်တို့ရေဘော်တွေကလည်းပဲလက်လက်ချဖို့ပေါ့အန်ဒီအတက်အမြင်အမခံနေလက်လက်ချပါဆိုတဲ့ပုံစံမျိုးပေါ့တို့အနေနဲ့ပြေးလည်းပဲပြေးလို့မလွတ်တော့ဘူးပေါ့အနေထားမျိုးမှာတို့လက်လက်ချတာပါဖာဆောင်မြို့ရဲ့၃ပုံ၂ပုံလောက်ကိုပြီးခဲ့တဲ့၃လလောက်ကစပြီးဂရီနီမဟာမိတ်တော်လိုင်းရင်အင်အားစုတွေဘက်ကနယ်မြေထိန်းချုပ်ထားနိုင်ပြီဖြစ်ရာတိုက်ပွဲတွေကလည်းအနည်းငယ်ငြိမ်သက်သွားတာကြောင့်စစ်ပီးရှောင်20ရာခိုင်နှုန်းလောက်ကတော့နေရက်ကိုပြန်လာကြပြီလို့မြို့ကန်တွေကဆိုကြပါတယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်မြောက်ပိုင်းကော့တုကျေးရွာအုပ်စုတွေကဂရုစိတ်မှမိရှုဖျက်ဆီးခံလိုက်ရတဲ့စစ်ကောင်စီရဲ့ကား၃စီးအတွက်ကျော်ကြီးငွေတွေပေးဖို့စစ်တပ်ဘက်ကတောင်းလာပါတယ်အသေးစိတ်အခြေအနေကိုတော့ရမရတင်ဆက်ထားပါတယ်ပြီးခဲ့တဲ့မေလ3ရက်နေ့လယ်ပိုင်းကဂရုစိတ်မှာမိရှုဖြက်စီးခံလိုက်ရတဲ့စစ်ကောင်စီက3စီးအတွက်စက်3300ပေးရမယ်လို့စစ်တပ်ဘက်ကတောင်းခံလာပါတယ်အောက်ချောက်ရေမှူးကနေတစ်စက်တောင်းလာတာလို့ဆယ်အိမ်မှူးတယောက်ကပြောပါတယ်ဒီမှာအောက်ချောက်ရေမှူးကတော့မိရှုခံလိုက်တဲ့က3စီးအတွက်ကျော်ကြီး3300ပေးရမယ်လို့လာပြောတယ်ကျော်ကြီးမပေးနိုင်ရွာလူတွေဒုက္ခရောက်နေတယ်ပေါ့ဗျာ။ဘာကလူတွေကလည်းကြောက်လန့်ပြီးတော့ပတ်စံလိုက်ဆုနေတာတွေပါလေ။ရောရှိတယ်။ရွာသားတွေမပေးနိုင်တော့လည်းအဆူအင်ဘူကသူစိုက်ပြရမှာတပုံးမျိုးတော့ရှိတယ်။မိရှုဖြက်စီးခံလိုက်ရတဲ့စစ်ကောင်စီကား3စီးဟာလိုင်းစင်မဲ့ကားတွေဖြစ်ပြီးတော့ကားသစီးရဲ့တံမိုးက380ထက်မပိုနိုင်ဘူးလို့မော်လမြိုင်ကကားပွဲစားတယောက်ကပြောပါတယ်။အဲ့ဒီဟာမျိုးကားတွေဟာသူတို့မှဆိုရင်တက်ထမှာဖန်သိမ်းထားတဲ့ကိစ္စတွေရှိတယ်ရေစခန်းထဲမှာဖန်သိမ်းထားတဲ့ကိစ္စတွေရှိတယ်ဝက်တော့ကားကိုတနေရာဝါးနေတနေရာဆော့စီကြတဲ့ကားတွေရှိတယ်နောက်ပြီးတော့ဝက်တော့ကားနဲ့ပတ်သက်ပြီးတော့အမှုကိစ္စတွေဖြစ်ရတယ်လေအဲတိုင်းမိခိုင်မိဟိုဘာဖြစ်လဲအဲ့လိုအမှုဖြစ်နေဖြစ်တိုင်းပြီးသိမ်းထားတဲ့ဟာတွေရှိတယ်အဲ့ဒီဟာတွေသူတို့ဆွဲသုံးလို့ရတယ်ဟာပဲမေလ3ရက်နေ့ကဖြစ်ပွားခဲ့တဲ့ကလကောက်ကျွန်းတိုက်ပွဲကိုစစ်ကူတွေတွားပေးခဲ့တဲ့မွတ်ကနေအခြေဆိုင်စစ်ကောင်စီတပ်ဖွဲ့တွေစီးလာတဲ့ကားသုံးစီးကိုကော်ရိုဂရိုဆိုင်မှာရထားခဲ့တာဖြစ်ပါတယ်။အဲ့ဒီကားတွေကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကမီးရှို့ခဲ့တာကိုဗီဒီယိုတစ်ခုမှတွေ့ခဲ့ရတယ်လို့တိုက်ပွဲသတင်းလေးလာနေသူတယောက်ကအခုလိုပြောပါဗျာ။
ဘူရနိုင်တင်ထားတဲ့ဗီဒီယိုတခုမှအဲ့ဒီကားတွေမီးရှို့နေတော့မှသူတို့ဗီဒီယိုရိုက်ကြတယ်အဲ့ဒီမီးရှို့တဲ့အဖွဲ့တွေကမုံလိုပြောနေကြတယ်မုံခွဲထွက်လို့ယူဆရတော့အဲ့ဒီမုံခွဲထွက်ကမုံတပုတ်လေးမီးရှို့ထားတဲ့ဟာကိုယွာပဲသူတို့ဝိုင်းပြီးတော့ယွာပဲဆိုပြီးတော့ယွာပဲကြားခံစေရဆိုတဲ့ပုံစံမျိုးအဲ့ဒါယွာနဲ့အဲ့ဒီမုံတပုတ်လေးကိုရတိုက်ပြီးတော့ရင်းမြွနဲ့မြောက်ပိုင်းကလကောက်ကျွန်းမှာခြေစိုက်ထားတဲ့စစ်ကောင်စီမြောက်တပ်ကိုမွန်ကရင်နဲ့ PDF တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကမေလ2ရက်နေ့နဲ့3ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်ခံရမှုတွေစစ်ကောင်စီဘက်က6ယောက်တည်ဆုံးခဲ့ပြီးရာဂန်ဘိုနဲ့တပ်သား2ယောက်ကိုတော့အရှင်ဖမ်းမိခဲ့တယ်လို့လက်နက်တွေလည်းသိမ်းပိတ်ရခဲ့ပါတယ်။စစ်တပ်ဘက်ကလည်းလေကြောင်းနဲ့ရေကြောင်းကနေပါလက်နက်ကြီးတွေနဲ့ပစ်ခတ်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကား3စီးမိရှုခံလိုက်ရတာဖြစ်ပါတယ်ရှင်။အခုဆက်ပြီးသတင်းချင်းချက်ကိုနားဆင်ကြရမှာပါရှင်။ကြောက်ဖြူခရိုင်စနဲမျိုးစည်းတမ်းထဲကိုစစ်ကောင်စီကဒရုန်းနဲ့ပုံကျဲခဲ့လို့ဒေသခံအမျိုးသမီးတယောက်သေဆုံးပြီးခုနှစ်ယောက်ပြင်းထန်ဒဏ်ရာရရှိသွားပါတယ်။မွန်ပြည်နယ်ထက်မှစစ်သားစုဆောင်းခံထားရတဲ့လူငယ်အယောက်90ကိုတံဖြူစရက်တပ်နယ်ဝဲကလေးအခြေစိုက်တိုင်းဘဟုလေးတပ်မတော်တမ်းမြင့်တင်နန်းကျောင်းကိုမေလပထမအပတ်မှာထပ်ပို့လိုက်ပါတယ်။တော်ရရှင်တွေအခုနားဆင်နေကြတာကတော့နယ်စပ်ဒေသအတိုင်းသားသတင်းနောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျမအာမီပါ။